ပါဒနာလုံးနှစ်2586ခုနှစ်ကောဇာတကရေထောင်3896ခုနှစ်ဝါကောင်းလာပြီကျော်တည့်ရက်2086ခုနှစ်ဩဂုတ်လ14ရက်မန္တိတိုင်းဒေသကြီးပြည်ဦးလင်ခရိုင်ပြည်ဦးလင်မြို့ရက်ွက်ကြီးတိအောင်ချမ်းသာကျောင်းလိုက်အတွင်ဆင်းရဲကျင်းမှပြုလုပ်အပ်သည် တတော်တရားကိုသိက္ခာတော်16ကိုဟာရှိအောင်ချမ်းသာကျောင်းတဲ့ကြီးမူလတိုက်တီဆရာတော်ဗြဒညူမဟာထေရဗဒနာကုဏလဓမ္မမဟာထေမြတ်ဤအန္တိမအခိစာပနသာဓုကိလနာသဘင်ဆင်းရဲကျင်းမရာဝဲအကျူညဓမ္မသဘင်၌ဟောကြားအပ်တော် ဒီခြင်းမှသာဝရလွံ့မြောက်ရေးအကြောင်းတရားဒေသနာတော်ဒီနေ့ညတော်သဘင်ခန္ဓာကိုရှေဖုံးတော်လက်ရှင်ရှင်တော်မြတ်ဖျားဤမဟာကရုဏာကုံကိုအာယုပြုကာတိကျူဖက်စွာအပ်သောဝန္ဒနာပနာမအာတိတ္တဂါထာကိုရွတ်စုပူဇော်ခြင်းဖြင့်စတင်ကြရအောင် โยกัมปังโกติหิปิยัมปะมียังกาลังกรณโณดิทุกขะราณิเขรังกะโดโลกะหิตายานาโทนะโมมะการุณีกัตตะตัตตะโยนาโทวินิยะมะสวาตัตตะวาอิ ฉันมาสีปาลุลาดองดะกุมบงคะทะภิณาถามีญาจิญชินโนมยัพพยาลีกัปปะโกติหิปิกะเรกะบาอะเยด้วยอะเตนฉาโดภิโตแลอัปเปมิยันยีด้วยไตตาพะพะจิงหามะสวนไหนมาโด ကာလံလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလို့ငါအတိတုကေရဏီဥစ္စာအသက်ချင်းလဲအင်းငါမေတ္တာကြီးမှသမိတာနှင့်တထာဇနီဆွေညင်းကြီးဟုကျက်တိထဝဲငါသွဲအစုအလုံးခဲရင်တော်မူရုကို ကရုဏာဘုရားဖြစ်ရန်ဤတန်ကြိုးကုတ်အားထုတ်တော်မူရသည်ဖြစ်၍ခေရံလက်ချင်းမြေလုံးအသက်ဆုံးတည်းရဲ့နှလုံးစေဝံကိုရောဤပင်မင်းလို့ကတောဘဝဒါနံကျင့်ခွင့်များစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏီကတ္တတ္တဝါများယင်ဝေသားကဲ့သို့သနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသော တသနာထသဝိနိယမြာစွာတတဝါဤချမ်းသာစီပါလူလာတောင်းတကုံပေါင်းခါသဖြင့်နာထမိညာထုရှင်တော်မြတ်ဖျားအာနမောယုတိပြောင်းပြော့မံကိုလျော၍ကရောယုအကျိုးရှိခိုးခြင်းသည် အထုဘဝတုစဉ်စစ်မသွေဖြစ်ပါစေတည်းဒီပါဒိသာဒိသာဒိသာဒိသေခြင်းမှသာဝရလွံ့မြောက်ရေးလောကမှာရှိကြတဲ့တရားတွေဟူသမျှဘဝတစ်ခုတည်ခြင်းနဲ့ပဲဆုံးသက်ကြဖြစ် ပဲနိုင်ငံကပဲလူမျိုးပဲဖြစ်ဖြစ်ဘလောက်ပဲญาတုကုန်တဲ့စီစဉ်ဥစ္စာတွေကြီးမားပါစေနောက်ဆုံးမှာတည်ခြင်းဆိုတာနဲ့အဆုံးတိုင်ရတယ်ဒီကိစ္စနဲ့ပတ်သက်လာလို့ရှင်ပဲလူမျိုးမှငြိမ့်ပယ်နိုင်စွမ်းမရှိကြဘူး ကိုယ်ဒီနေ့တတ်တော်ရှင်ဆရာတော်ဘုရားကြီးတတ်တော်တရားကျော်ဆိုတာအလွန်ရှားပါးတဲ့အရွယ်ပဲဖြစ်တယ်
ညီမလေးကမှတရားချောပုဂ္ဂိုလ်ဒီပြီးတော့မှတတိပုဇော်ပွဲလုပ်လိုက်တာတဏ္ဍာလုံးရှာလိုက်တော့ဗမောင်50တက်ရှိတယ်ညီမလေးကမှတတိယာကျော်တာ600လောက်ရှိတယ်လို့တော့သူရေးကြတယ်တော်တော်ဒီကိန်းကနားဟာဗမောင်50တက်မှ600လောက်ပဲရှိတယ်ဆိုတော့လွန်နေတယ်လို့ပြောဖြစ်ခုလိုတက်တောင်းညီမရဲ့ရှေးစေကမှု နောက်ဆုံးမှာတရဝဟူတည်းသေဆုံးခြင်းမှာပဲဆုံးသက်တော့ရသော်ကြားကလည်းနတ္ထိဇာတ္တအမရဏမွေးဖွားလာတဲ့ပုဂ္ဂိုလ်မသေးဘူးဆိုတာမရှိဘူးတဲ့သို့တော်မသေးဘူးကြိုးစားနေကြတာတွေတော့ရှိကောင်းရှိနေဘယ်လိုပဲကြိုးစားကြိုးစားသေဆုံးခြင်းကလွတ်မြောက်နိုင်ခြင်းမရှိကြ မွေးဖွားလာပြီဆိုတဲ့နောက်မှာတော့အတိမလွတ်ဘူးလို့ဆိုရောရရဲ့အဆုံးမှာတည်းမှာမွေးဖွားလာခြင်းမရှိအောင်လုပ်နိုင်မှတည်ခြင်းတရားကလွတ်မြောက်နိုင်မှာဖြစ်မွေးဖွားလာပြီဆိုရင်တော့တည်ဆုံးခြင်းမှာပဲအဆုံးသတ်ရမယ်စတိပြဟောထားတာဖြစ်မရဏပရိယောတနံစီဝိတံ တရဝရီရဲ့အသက်ဟာသေဆုံးခြင်းမှာပဲအပြစ်သက်အစရှိရင်ဆုံးရှိတာဆိုတာလို့မွေးဖွားခြင်းရှိရင်လည်းသေဆုံးခြင်းဆိုတာတေချာပေါ်လာဖြစ်မသေးခင်လည်းပဲတက်ရှင်မှုအတွက်လူတွေဟာကြိုးပမ်းအထောက်အကူကြတယ်သို့တော်ညီမြပဲကြိုးပမ်းအထောက်အထောက်ညီမြပဲဆေးဝါးတွေတီထွင်တီထွင် နောက်ဆုံးမှာသေဆုံးခြင်းမှာပဲအဆုံးသက်သွားတယ်။ဒါလောကရဲ့သဘာဝကြီးဖြစ်နေ။အဲ့တော့လောကရဲ့သဘာဝဆိုပြီးတော့ဒီပြဿနာကိုဖြေရှင်းနိုင်တဲ့နည်းမရှိဘူးလားလို့မေးလို့ရှိရင်ဖြေရှင်းနိုင်တဲ့နည်းတွေရှိတယ်။ယောဂရာရဲ့အဆုံးမှာတည်းမှာတည်ခြင်းမှထာဝရလွတ်မြောက်နိုင်တဲ့နည်းလမ်းတွေကိုတော့ဟောဖို့ညွှန်ပြထားတာလို့ရှိတယ်။ ပေးခြင်းတရားဆိုတာအလုံးရင်ဆိုင်ကြရတာဖြစ်ပြီးအတွက်ကြောင့်အလွန်ကြီးမားတဲ့အခက်အခဲကြီးတစ်ခုကြော်လွှားလို့မရနိုင်တဲ့အခက်အခဲကြီးတစ်ခုပဲလောကသားတွေကိုကတိမို့ကြိုးစားတဲ့ဖရာအလောင်းတွေဟာလောကကြီးတစ်ခုလုံးကိုရှုမြင်သုံးသပ်တဲ့အခါကိစ္ဆာဝတ္တယံလောကောအပ္ပနော တတ္တလောကကြီးတစ်ခုလုံးဟာပင်မဆင်းရဲမှုတွေနဲ့ဒုက္ခတွေနဲ့ကြုံတွေ့နေရတယ်ရှုမြင်သုံးသပ်တာတမန်လူတွေကတော့ကြည့်မယ်ဆိုရင်ဘဝမှာအစဉ်ပြေးနေကြတယ်စီဝါဥစာတွေတိုးတက်လို့ယာရုကုန်သိန်းတွေတိုးတက်လို့မိသားစုနဲ့တိုက်တိုက်ဝဲဝဲအစဉ်ပြေးနေကြတယ်လို့ အစဉ်ပြေတဲ့ပုဂ္ဂိုလ်ရအထင်ရောက်ကောင်းရောက်နေကြဖြစ်သို့သောတတ္တလောကကြီးတစ်ခုလုံးခြုံပြီးတော့နောက်ဆုံးအချိန်ကိုမျှော်ကြည့်လိုက်မယ်ဆိုရင်ကတော့ကိစ္စဝတ္တရောပေါ်လောကောအပ္ပနောလောကကြီးတစ်ခုလုံးဟာဆင်းရဲဒုက္ခတွင်ရောက်ရှိနေတယ်။ဘာကြောင့်ရောက်ရှိနေသလုံးဆိုရင် ဇာယတိစေဝစီယတိစမီယတိစလောကကြီးကမွေးဖွားလာကြတယ်မွေးဖွားလာပြီးတဲ့နောက်တစ်ဖြည်းဖြည်းအိုမင်းလာကြတယ်အိုမင်းလာပြီးတဲ့နောက်မှာသေဆုံးသွားကြပြန်တယ်ဒါတစ်ခါပဲလားလို့တချို့လောကမတီးရီယယ်လစ်မတီးရီယယ်လစ်စင်းကိုရုပ်ဝါဒီသမားအချို့က သေဆုံးရင်ဟာတခါပဲလို့ယူဆ။ဥစေရဝါဒ။သေသွားတာဟာထာဝရသေခြင်းပဲနောက်ထပ်ပြန်မမွေးဘူးလို့ဒီလိုယူဆတာရှိ။သို့တော့မြတ်ဗုဒ္ဓကအဆုံးမှာလည်းမှာကြ။လောကလူသားတွေဟာမွေးလာတယ်၊ဥမင်းတယ်၊
Now so ma te so dwale. Tharin pi dwala so ma pi bu de savadi sa upapisati sa. Tabwa so da lo shin naw ta niya ma pyan mwe pyan. Pyan mwe lo shin a ri niya ma ta kha pyan pe au ma bu. Da kan ho lo. Te so yin ne mwe phwa chin, mwe phwa chin ne te so yin so. Since ma pyan la aw. Loka jima, non patti, nera pielo. Ma sono in ekiyiyu, shalan ni ja, luchitu. Kapau shalom yabu. Mui biyin, te me, te biyin, pian mui me. Pian mui biyin, pian te ome, sore. So di sa, upapisati. Loka ludari. Tadalele mui pabi, tadalele te so ni ja. Mayamana Sanaya Kirema, Dilupship on Nija. The Kadia account had Bora Shidalu, the Kadia account had Mabong. Mabogin, the Doraria Pumia. So I look, do I ya see below? That she said, Go to the Yajo Navy, my the Dora Lunsha. Eddie, the Linga Chop said, Conversation said, Navy, my the Dora. Shabba. Ngayyajin chayma te sondwa jale. Lugwa lu pibi dada pshipi ma te sondwa jale. Era reha. Shabba re lupyo. Lugwa yao la pi lu pshipi ma te. Migin wane ma. Tri tivu. Lupshipu chusani re drawari ha, tanchi shi. Eri tanchi shi do drawari ha, dura shi yao shi la, dhundi ya. Tadama yao la phe lupshi la re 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 re. Migen dao ha dao matila ya ru. Lupshi khe ma ve, migen ye wane ma galala yeji sente dwara re. Evitan ting e re. She said, Pokuni Lok, she did. Kandiyaga, Panipi like it. Nani Yogi, the first seat, Kalala, Yeji Pokuli Pongwe. They soon got it at the water. Mileyan, Lanchi, she did, Russo. Ta do that in your, no? Sendaji Bong. Aloha. Nga Uche, sir, Sabuja. Nga apshin ma yao khen. Tan chi lo nga re te ni ra ji. U asem ha ve. Nga apshin dao ma yao lai tu. U asem ha ve te dwa cha re lupi. Lure sa ni re te che u re. Te u re chi. Che apshin be apshin ma yao ya ghen te son do. Ere lu. Akaun te ma phi khen. Tarwa re ha. Di sao se ka la li ma, mui kwa bu ju za ni re ching ni ma ve, tarwa ri ha ti sun ba la, niya ji ve. Lu wa yao lu lu kao ti pi pi ma ti ra, adai yue ji ma ti ra su ra, alon sha. Kao te ma pi pi ne ti dwa ra vi ya, bu niya ve, lu su. Tata lo ba yi te ku lo ha, na ti sa tata amara na, Mula biran nak mati busur, mesti bulu. Dah sih balu ya, mana? Manda yang putar, senang yang sibuk, senang sibuk doa deh. Pawai cini usin yang tunda daya me. Kata pun putar, kau ni lodi yang yang lewat. Lupa, lupa bida dah sih ni dah semua. Yang cuci. Kau ni kudu kau muri, nyam-nyam loku, doa deh. Dham, ya sabya, teru soma. Eri soma cipiro. Aku lu, pandalele mui pwajin, pandalele omenjin, pandalele ti songjin ngani. Tawra lumyao naine, nilanyo mshi wula lusa, shibe. Eri nilanyo,
ยัสสะพะยาขอถามสิไอ้นี้ละไดไล่นั่นจิตตรงเลยสรุษิญาติเตโซยิมาทาวระล้มหยอดตั้วไหนเนี่ยสิ่งอยู่ยอดตรงมวยนี่มาတော့มวยพွားခြင်းဖြင့်စတင်လိုက်ပြီဆိုရင်တော့ဘဝမှာမတည်တာတော့မရှိဘူးတို့တော့မပွားမမွေးพွားအောင် ပြန်လေးမွေးဖွားခြင်းမရှိအောင်လုပ်ဖို့စစ်ကြံပြုတ်ကိုအထောက်အကူဒါပြန်လေးမွေးဖွားနေတာဘာကြောင့်ပြန်လေးမွေးဖွားနေရသလဲဆိုတာဒီမြတ်စွာဘုရားဟောထားတဲ့ဒေသနာတော်ကိုမှတ်တမ်းနိုင်ယူပြီးဒီနေ့တတော်တရားကိုနှစ်ကြမှာလူဘဝကဆုံးခွာပြီးတော့ ကိုကျင့်တီလာရည်နဲ့ဖြစ်ဆုံးတဲ့တရားဓမ္မတွေနဲ့ကြုံမွေးရဖြစ်တယ်။နတ်ဘုံဂျမတုံတို့ရောက်ရှိသွားတယ်။ဆရာတော်ဘုရားကြီးရဲ့သာပနာအကျိုးဓမ္မတွေမှတ်သားနိုင်ရည်ချီ။တာဝေကတရားတွေဖြစ်ပွားလို့ထိုကဲ့သို့သေဆုံးခြင်းကလွတ်အောင်တို့တွေ ဒီဘွားမှာတော့လွတ်မှာမဟုတ်ဘူးတို့တော့ဒီဘွားကြိုးစားလိုက်လို့ရှင်နောက်ထပ်ပြန်လေးမွေးဖွားခြင်းမရှိတော့ဘူးဆိုရင်တော့သေဆုံးခြင်းကထာဝရလောကမှာဖြစ်တယ်။အဲ့ဒီသေဆုံးခြင်းကထာဝရလောကမြောက်တဲ့မိလန်းကိုကြိုးပမ်းအထောက်ဖို့မြတ်စွာဘုရားသခင်ကိုရောမြတ်ကတမ္မတဆိုတဲ့ တမ္မတဆိုတဲ့တုတ်တန်တစ်ခုဖော်ကြားထားတာရှိတယ်။တန်ရုပ်ပါဠိတော်နိဒာနဝေကတန်ရုပ်မှာရပုဒ်တာခေါ်ထားတယ်။တမ္မတဆိုတာတုတ်တန်စင်ကြင်လို့အဓိပ္ပာယ်ရတယ်။မတုတ်တဲ့ရင်မသိဘူးသူတွေ။တို့ဟာမွေးဖွားလာတယ်၊မွေးဖွားပြီးရင်တေးရအောင်မယ်၊တေးပြီးရင်ပြန်မွေးအောင်မယ်၊ပြန်မွေးပြီးရင်ပြန်တေးအောင်မယ်ဆိုတဲ့ တန်တရားရဲ့ဖြစ်စဉ်ကြီးကလွတ်မြောက်တဲ့နိလန်ရှိသလားလို့စဉ်းစဉ်သုံးသပ်မှုမရှိဘူးဆိုရင်ဒီရေရေကြော်တဲ့မှာပဲမျောပါနေဥမှာပဲဖြစ်တယ်ပေါ့။ဘဝကမလွတ်နိုင်ပဲနဲ့သေဆုံးခြင်းဆိုတဲ့ပင်လယ်ထဲမှာပဲတဝဲလေလေနဲ့ဖြစ်ပြီးတော့မရဏပင်လယ်ထဲကယုံထွက်နိုင်တဲ့အနေအထားမျိုးရောက်။ အဲ့ဒါကိုမြတ်စွာဘုရားကဒီတုတ်တန်ကဟောကြားဆုံးမှာအဲ့တော့ဒီတုတ်တန်ကဘယ်မှာဟောတော့ဆိုကုရုတိုင်ကမ္မတဓမ္မဆိုတဲ့ဏိဂုံးရောင်မှာနေလို့ဟောတယ်။မဟာတတိပ္ပဏ္ဏတုတ်ကြီးကိုလည်းအဲ့ဒီမှာဟောခဲ့တယ်။ကမ္မတဓမ္မဆိုဒေတာကုရုတိုင်ဒေတာဒီကလေးခေအခေါ်နဲ့ဆိုရင်တော့ အေရိယနိုင်ငံညူတီလီဝန်ကျင်မှာရှိတယ်လို့ဆိုတယ်။အဲ့ဒီဒေသဟာရှေးခေတ်ကာလရာသီဥတုကောင်းခြင်းအစာရေစာပေါများခြင်းဆိုတဲ့အကြောင်းတွေကြောင့်ထိုဒေသမှာလူဖြစ်ကြရတဲ့ပုဂ္ဂိုလ်တွေဟာစိတ်နှလုံးအေးချမ်းပြီးတော့အာဟာရဓာတ်ပြည့်ပြည့်ဝဝစားရသည့်အတွက်ကြောင့်လူတွေဟာအသိဉာဏ်တွေဖွံ့ဖြိုးကြတယ်လို့ဆို ဒီနေ့ခေတ်တော်ဒီလိုဟုတ်ချင်မှာဟုတ်ဘူး။ရာသီဥတုကောင်းမွန်ခြင်းအစာအာဟာရရဲ့ပြည့်ဝခြင်းလို့ဆိုတဲ့အကြောင်းတရားတွေလူရဲ့အုံနောက်ဖွံ့ဖြိုးတိုးတက်စေတာဆိုတော့ကြာကုရုတိုင်းသားတွေဟာသူများတဲ့ဉာဏ်ဉာဏ်သွေးတွေစဉ်းစားဉာဏ်တွေပို့ပြီးတော့ထက်ကြတယ်လို့ဒါကြောင့်မို့ခက်ခဲနေနေတဲ့တုတ်တန်တွေကိုမြတ်စွာဘုရားအဲ့ဒီမှာပဲဟော တရားဝဲတစ်ခုမှာမြတ်စွာဘုရားကယဟန်နေကိုခေါ်ခဲ့တဲ့တုတ်ထဲအဲ့ဒီမှာမြတ်စွာဘုရားကတေခြင်းမှထာဝရလွတ်မြောက်ဖို့အတွက်စဉ္ဉ္ဉ္သုံးသပ်မှုရှိရမယ်ဆိုတာနဲ့ပတ်သက်ပြီးတော့စကားဘယ်လိုစလိုက်တုံးသမ္မတထနောဘိက္ခဝေတုံမေဘိက္ခဝေ
Andaran tamatadya tamatam. Andaran tamatam. Tamatadya no to me bhikkhu andaran tamatam. Andaran tamatam sura. Atwin achaundayari ne patepiro. Sinyin tondamu lojaya la mera. Yahanu mibi isata. Tanama Shipponi, John Diari, Patabu, Sinjin Donda Mu, Loja and Lam. Elomiro, Yahandavana, shouted Sinjin Donda Mu, Loja, Piaro. Hanko Bandi, Namadami, and Randam. Devido is at a John Diari who Sinjin Donda Mu would be a Lopare. Dabsin, Bellu looked her own look. Me like a Eddie Hanga. She did, Bellu Pierre, Surado, Palido, and Mamatown. Togo, a same tradition was it, Tagarado. Lupsida ha, Pahu, she can she like also. Some in Winnie, Chibelle, the Tawye, so that those in the Kota, she can be up she. Can I go my she? Some men named Muini, Tuari, and I did what she did, she did. We have she so checkum, yes of ya. Tinia, the Bobaja. Do you have she so checkum, yes of ya? I will meet on the Pilando. Say, Danja, my chipude. Yes of ya, Bello, Nadobiku Bagawado Sita Ara Diti, two Psiga, yes of ya sick. Yes of ya, make on a bathe, chinalaude, a shim, hope hood. Edilu, two Psiu, yes of ya, chinalaude, a shim, shim, may use her air come. She and another got the ball bottle. Eat at that Bagawa, Carlo. Jan Bagawa under an Tamadan, Padi, Bagawa do, Dodo, Biku, Taritan. Shimriare, a dream is a dap, a chandiari, a padavi, singing Tonda Pongu, Hobu, a chain carp shedu, Yasaviave, Horomuva, Yasavia, Hore, and the real room, Madaja, Mapshipare, Shet and the Shall I dare come? Yasavia. To make on it, lay on the yet. The young, a shame, took what I may be like. Under a tamata, soda. A drink is a dao, singing tonga chin, trivia. A jounty asura, a drink, a jounty ashidu, a being jounty arashi. A ye para, a drink, a jounty. Internal condition, external condition, not crucial. A doing a chandian, but the be singing don't them who be a yipa. Erajane, but the video, yes of ya, singing don't them who, but what a yima, singing don't the food. The yaw, sekhora, chit. Chitayanu, Naviaya, Tadanado, Mare. A dream, a chong, Isada, a chong, a pata pigo. Singing Tonga desa, Beluhao, call an elu. Megon Tobido, a cheap beer. At a poiru de re. Yes, of ya, a cheap beer tare, a dime. Singing Tonga Pugua de Lu, Pusla. Belusonda desa. Yanko idan nika uhidan nana pakarakan dukha Loki upisati saramarana Alene Sendaji Achadarwa Lokari da Peta E. Duloka Jima Sendajila Janu Hari Loka Jire Mare O Jin Seye, the Jin Seye Suri Seye Dukha A new muria, people here see.
ဟုတ်တယ်လူတိုင်းလူတိုင်းဟာတနေ့တခြားအိုမင်းလာတယ်ဘာတတ်နိုင်လဲဘာမတတ်နိုင်ဘူးဒုစရအိုးလာပြီဆိုလို့ရှိရင်အဆအဆရရရွေရင်းလာတယ်လေအဲအားတွေတဖြည်းဖြည်းဆွေးယူလာတယ်ခန္ဓာကိုယ်ကရုပ်ပြက်လာတယ်အိုမင်းလာတယ်ဆိုလို့ရှိရင်နှုတ်ပြမှုအလုံးကိုဖြတ်စည်းခံရ ငယ်ငယ်တုန်းကနုနုပြိုပြိုချောချောလှလှရှိနေသည်များအားလုံးအိုမင်းလာတဲ့အခါရုပ်အိုရှုံ့တော့ကြည်မကောင်းမြင်မကောင်းထင်အောင်ဖြစ်ဘယ်သူကဖြစ်စီသွားလဲဇရာတရားဖြစ်စီဇရာတရားဖြစ်စီသွားတဲ့အခါလူတွေရဲ့ပုံပန်းတန်တာဟာအဲအားချိနဲ့လာရုံမျှမက ကာမောကဆွေနေကဖြီးပရေတွေကတော့သွားတွေကကျိုးစံဟောင်းလုံးနာကထိုင်အကုန်လုံးအခြေအနေရရတက်လက်လမ်းဆန်းနေမရှိတော့ဘူးလေလူဟာရုပ်လျော့ကြဆင်းချိနဲ့ရင်းရိုင်လာတဲ့အနေထားမျိုးရောက်လာတယ်အဲ့ဒီလိုဒုက္ခတွေအိုမင်းတီတီအောင် အသက်ကြီးတီတီအောင်နေလာတဲ့ပုဂ္ဂိုလ်ဒီဒုက္ခနဲ့ရင်ဆိုင်ရဦးရေဆိုတဲ့လူတယောက်ဟာစရာစစ်စရိတာဖွန်တီဟထပါဒအနတ္တမှာဦးလာပြီဆိုရင်ကိုယ့်လက်ကိုယ့်ခြေရတော့ကိုယ်စကားနားမထောင်ဘူးတဲ့ဒီဘက်မှန်တာကိုကိုယ့်ဘက်ရောက်ခြင်းရောက်တော့လက်ကမြောက်ခြင်းပဲမြောက်မရ ထပ်ပါတာအနတ်တော့တစ်ဖက်သားကကိုယ်စကားနားမထောင်တာအရေးမဟုတ်ဘူးကိုယ့်လက်ကိုယ့်ခြေရတောင်ကိုယ်စကားနားမထောင်ဘူးလို့ဆိုတယ်။နော်။ဒါတွေတပည့်တွေပြောမကောင်းတာဒါထား။ကိုယ့်ရှိတဲ့ခန္ဓာကိုယ်တွေကကိုယ်စကားနားမထောင်။ယထာတော်ဝိဟတ္ထာမော อาริยะเลกุนซงที่ได้แต่จะชี้ลาไปဆိုလို့ရှိရင်ดูหาเนี่ยเย็นใหญ่ล่ะเอริหนูชุบเป็ดซึมเป็ดเนี่ยเย็นใหญ่ชี้แน่ล่ะในอาทาမျိုးสราก็ผิดพอสิดีปัตตนาเต้ได้ปัตตนาล่ะบดุว่าไม่ผีชินနိုင်ในปัตตนาเช่นอลนชี้มาได้ปัตตนา သောသောလူတွေကဒါလူတဘာဝပဲလို့ဆိုပြီးအေးစိစိနေနေကြတာဟာမစင်မြင်ပြီလို့ဒါနေတာဖြစ်တယ်။ဒါမျိုးနောက်ထပ်လူချင်းသလားဆိုရင်တော့မလူချင်းမှုပြောမှာပဲ။အေးမလူချင်းရင်လုံးမလားလို့ဆိုတဲ့အချင်းကြရင်တော့လူချင်းနေတဲ့ပုံစံပြန်ဖြစ်ပြန်။အဲ့တော့လူလောကလူတွေဟာပြတ်သားမှုမရှိဘူး။သေဆုံးခြင်းဆိုတာကိုလည်းပဲကြည့်တယ်။ဘယ်သူမှမလူလောက်။ သောသောသေဆုံးခြင်းဟာလူတဘာဝလို့ဆိုပြီးတော့ဒီသေဆုံးခြင်းကိုတဘာဝတရားတစ်ခုရှုမြင်သုံးသပ်ပြီးအသေးလွတ်ဖို့ထာဝရလွတ်မြောက်ဖို့ကြိုးစားကြလာလို့ဆိုမကြိုးစားအများစုမြတ်ဗုဒ္ဓရဲ့ဆုံးမဟောယုံကြည်ပြီးတဏှာဝကလွတ်လို့တဲ့ပုဂ္ဂိုလ်အနည်းငယ်ဟာမြတ်စွာဘုရားရဲ့ဆုံးမတိုင်းလိုက်နာကျင့်သုံးကြကြည့်ရှုမြင်သုံးသပ်ဖို့ဉာဏ်မတူဘူး သမ္မာပုဂ္ဂိုလ်ရဲ့ရှုမြင်သုံးသပ်ကဒီလောကကြီးဟာပြောဆရာကောင်းတယ်ခြေတန်းဆရာကောင်းတယ်ခေကောင်းတယ်စသဖြင့်ပြောခြင်းပြောလာကြမြတ်စွာဘုရားကလောကကြီးတကူကိုပြောတာယံခောဣဒံအနေကဝိဟိအနေကဝိဒံနာနပကာရံဒုက္ခဒုက္ခတွေအလွန်များတာဒီလောကကြီးထဲမှာဒုက္ခအလွန်များ ပြဿနာအလွန်ပေါ်အဲ့ဒီအချိန်မှာဖြေရှင်းလို့မရတဲ့ပြဿနာဘာလို့ဆိုရင်အိုခြင်းနဲ့တည်ခြင်းနဲ့ဖြစ်တယ်အဲ့ဒီဒုက္ခကြီးကဖြစ်ပေါ်လျက်ရှိနေတယ်လူလောကလူအတိုင်းဝိုင်းနေမှာဖြစ်ပေါ်နေတယ်အဲ့တော့စဉ်းစားလိုက်တဲ့သုံးသပ်ဆင်ញံခိုင်းတာဒီပြဿနာဘာကြောင့်ဖြစ်ဣဒံခောဒုက္ခံဂိဏိဌာနံ
ဒီဒုက္ခကြီးဟာဘာကိုအကြောင်းခံပြီးတော့ဖြစ်လာနေတာလဲ။ဟိုရခြင်းဒုက္ခ၊တရားခြင်းဒုက္ခဆိုတာဒီဒုက္ခကြီးဟာဘာကိုအကြောင်းခံပြီးတော့ဖြစ်နေတာလဲ။ဒုက္ခလူတွေကမစင်သာဘူးလေ။မစင်သာလို့အေးစိစိနေတာပေါ့။အေးမြတ်စွာဘုရားကစင်သာခိုင်းတာ။စင်သာလိုက်တဲ့အခါမှာအဖြေတွက်လာနိုင်တယ်ပေါ့။စင်သာခိုင်းတာဟာဣဒံခောဒုက္ခံဂိဏိဌာနံ တော်ဝါရီလူသားတွေကြုံတွေ့နေရတဲ့ဥခြင်းစင်ရဲ့တည်ခြင်းစင်ရဲ့ဆိုတာဘာကြောင့်ဖြစ်တာလဲ။ကိတ္တမိန်တတိစရမရဏဟောတိဘာရှိနေလို့ဩရတာလဲဘာရှိနေလို့သိရတာလဲ။ကိတ္တမိန်အတတိစရမရဏနာဟောတိဘာမရှိတော့ရင်ဘာမဖြစ်တော့ရင်ဥခြင်းတည်ခြင်းမဖြစ်တော့တာလဲဆိုတာဆင်ရင်သုံးသပ်ကြည့်ပါ့။ ဘာရှိလို့ဩရတာလဲတရားတာလဲအဲ့ဒါလို့ဆင်ရင်သုံးသပ်လိုက်တဲ့အခါမှာအဖြေတစ်ခုရလာလိမ့်မယ်အဖြေတစ်ခုရလာပရိစ္ဆေသဘောပ္ပမသူဟာသူအဖြေပါပြီလားဇာတိပစ္စယစရမရဏဆိုတာပရိစ္ဆေသဘောပ္ပအဖြေသို့တော်ဒီနေရာမှာဒီတုတ်တန်မှာမြတ်စွာဘုရားအတူချုံးပြီးတော့ဖြေသွားတာလေဣဒံခောဒုက္ခံ ဥပတိနိဌာနဒီလိုအိုရတဲ့ဒုက္ခသေရတဲ့ဒုက္ခဘာကြောင့်ဖြစ်တော့ဆိုခန္ဓာရှိလို့ဖြစ်တာတဲ့ဒီတုတ်တာကိုပြောတာနော်ဥပတိဆိုတာခန္ဓာကိုပြောဥပတိကခန္ဓာကိုလည်းဥပတိလို့ခေါ်တယ်တချို့နေရာမှာကိလေသာကိုလည်းဥပတိလို့ခေါ်တယ်ကံတရားကိုလည်းဥပတိလို့ခေါ်တယ် ဒီနေရာမှာဥပတိဆိုတာခန္ဓာကိုပြောတာခန္ဓာရှိနေလို့ဥခြင်းတည်ခြင်းဆိုတာရှိတယ်တဲ့ဆင်ញံသုံးသပ်လိုက်လို့ရှိရင်အဖြေစွာထွက်လာမှာဣဒံခောဒုက္ခဥပတိနိဒံဥပတိဆိုတဲ့ခန္ဓာရှိအေးခန္ဓာဘယ်တော့မှရှိလာတော့ဘုရားတို့တွေမိခင်ရဲ့ဝမ်းထဲမှာကလလယေကြီးကနေပြီးတော့ တဖြည်းဖြည်းဒီဗလော့ဖြစ်လာပြီးကြီးထွားလာပြီးနောက်ဆုံးမှလူသားပုံစံဖြစ်เนาะရတ္တတပတ်တပတ်ပြီးတပတ်တပတ်ပြီးတပတ်ကြီးလာအဲ့ဒါလို့ကြီးလာပြီးတော့လူ့ဘဝရလာတယ်လို့ဆိုပါစို့အဲ့ဒီရလာတဲ့ခန္ဓာရှိပြီအတွက်ကြောင့်ဟောဒီဒုက္ခဆိုတာရှိတာဥခြင်းစင်းနာသေးခြင်းစင်းဆိုတာရှိတာ ဥပရိသမိန်တတိစရမရဏဟောတိဥပရိဆိုတဲ့ခန္ဓာရှိနေဥခြင်းတည်ခြင်းရှိပါပဲဥပရိဆိုတဲ့ခန္ဓာမရှိလို့ရှင်ဥခြင်းတည်ခြင်းဆိုတာမရှိနိုင်ဘူးလို့ဟောဒီအဖြေကိုထုတ်လို့ရပါတယ်လို့ဆိုတာเนาะအဲ့တော့ဒီရင်လမ်းဆုံးပြီလားဆိုမဆုံးသေးဘူးဟုတ်ပြီဩရတာတေရတာဟာ ဘာရှိနေလို့လဲဘာကြောင့်လဲခန္ဓာရထားလို့ခန္ဓာရှိလို့ဩရတဲ့တရားခန္ဓာရှိနေဩခြင်းစင်းရဲ့တည်ခြင်းစင်းရဲ့ဆိုတာရှိပါပဲဒီအဖြေတစ်ခုရအဲ့ဒီအဖြေတစ်ခုရလိုက်တဲ့အခါရှင်းရှင်းလင်းလင်းသူပါတယ်သိတာ โอจินเตจินဆိုတဲ့တရားနဲ့ပတ်သက်ပြီးတော့ခိုင်ခိုင်မာမာသိတာเนาะခန္ဓာ၅ပါးရှိလာတယ်ဆိုโอจินเตจินရှိတာဒါကြောင့်โอจินเตจินဆိုတဲ့သဘာဝတရားကိုလည်းသူနားလဲသဘောပေါက်လာโอจินเตจินရဲ့အကြောင်းတရားကိုလည်းနားလဲသဘောပေါက်လာဘာကြောင့်โอจินเตจินနေဖြစ်နေရတယ်လဲဆိုနားလဲသဘောပေါက်အဲ့ဒီအုံမှုတည်မှုတွေရဲ့ အဆုံးသတ်ချုပ်ငိမ့်တော်မှုကိုလည်းနားလည်သဘောပေါက်လာနောက်ဆုံးမှာဩခြင်းတည်ခြင်းအဆုံးကိုအဆုံးသတ်နိုင်ရဲ့အတွက်မှန်ကန်တဲ့အကျင့်တရားတစ်ခုကိုလည်းသူဟာတွေ့ရှိသဘောပေါက်သွားပြီအဲ့ဒီအတိုင်းကျင့်ကြံကြုတ်ကိုအားထုတ်လိုက်တယ်အားထုတ်လိုက်ပြီဆိုလို့ရှိရင်တော့အဲ့ဒီပုဂ္ဂိုလ်ဟာ အားထုတ်လိုက်လို့အမှန်တရားကိုသိပါဘူးဆိုလိုတာကတစ္ဆာလေးပါးကိုဒီနေရာမှာဟောလိုက်တာမြတ်စွာဘုရား
Ubidi sore kana shini demya ujen tejin sore dokau shire sore su yalare ure dire sura pediale kana sura tido era bajam pitale jaundaya tamuria tisa ule dire doka tisa ule dire tamuria tisa ule dire now soma ujen tejin somba yajide dirora tisa ule dito Eri lu ti pi de kama. Eri ni roda gu me mo piu gu. O yin de jin ma. Tha vara lu miao yi su re. A chin de yao chin jan yu gu ato la de. Mega te sa ni ti pa de. O yin de jin ma. Tha vara lu miao ju du ju sa ato la de. Chong yu bi de. Tu ha. This is how you go, man can tea at it, a din yam shit. A mamma did it, moha, would shame you like nine. A mamma did it, moha, yet, peso mucha. Reda moody, Luce moody, alone, and shame you like nine. Shame you like nine, the dredge out. Eddie Bokuha. A man tea like the dredge. Ojendia got lumyo poso, a gendia will do nale la. Nale di dredge out. Eddie Ojensia, the ginsia got lumyo poetry. Mangane, we better not ginsin the cool, ginger yoko at all like that. Eddie Lu ginger yoko atu. The atu muha. The Jimma Tower and Lumio Yi, a gently average chitibo. Little solo. A man did be a lower met logo. Be the Chaja Nale the more popular. Daddy Bibi Lalo, sir, such in Dale. A Janga Mago Nibu. Saramara Naso de Doka di Kana Shilo Chitte. Hobby. Dinia Masaramara Nagule. Pacha, Saramrana, Surapsiare, Pema, Saramrana, Chode, Chok on below Loame, Sore, Nilan Sikan, Agenda Ari, Agenda Yoko, Atom Nila. Ero to Dudia, Sepi, Senda Lide, Basenda Ubidi Pana Yang Gainita, no Ubidi Sore, Kanagaro, Pacha. Kanashilu doga pshita swa hobi. Dabye eri kanaga yo bhajam pshita le. Adwen chaundiyane padavi sinya dhonga piyo chila. Eri lo chi piyo pshishare. Pshishare kama. Padwa tuyero. Apshika paro. Ubidi dana nita no. Ubidi sore kanaha dana chong pshila rana pshita. Ubidi sore kanadi loche mu tamme mu dreda mu sore dana go chong kambiro pshila rana. Dana ya titi ubidi khodi dana si nidhanya kana si ome. Dabane. ปริสัทธะวุปปัมมาเปล่ามั้ยสมมุติเนาะปริสัทธะวุปปัมมาเนี่ยเปล่ามั้ยสมมุติอเวสสาเยตัณหาเยอุปาทานเยกัญเยสว่าดิฎาริโกดิเนี่ยมาอุปทิเนี่ยตัณหาโกดาอธิกถาไปแล้วขอไล่ถามเนี่ยสอบเนี่ยตัณหาชื่อเยอเวสสาแล้วชื่อมาเนาะสมมุติเออตัณหานิจังเนาะตัณหาจอก อุบริสุราဖြစ်ရတယ်တဏှာယတတိဥပတိခေါ်တယ်တဏှာရှိနေဥပတိဆိုတာဖြစ်မယ်တဏှာယအတတိဥပတိနာခေါ်တယ်တဏှာမရှိတော့ဘူးတဏှာမဖြစ်တော့ဘူးဆိုရင်ဥပတိဆိုတာမဖြစ်တော့ဘူးလို့ဆုံးလို့အဲ့ဒီနေရာလေးမှာ Tu bhaadho pao kwaaro.
Ubati sore kana nava gole tu nale dware. Ubati tamudeya lo sore. Chichandeya gole nale dware. Ubati nirota lo kore. Ubri choya nevan gole tu bob dware. Ubri nirota kamini tarupa patipata lo sore. Ubri choya a chen gole nale tu bob dware. ตัสสังเลวะโหนาเลตัวบ่ไปจ้ะถ้าရှင်းๆนี่เส้นทางจิตรู้สิเสกุระเนี่ยลาตระนตุยอกะตะคุผิดไปสวยบายอกะสรติ Piaute nila yo shidala ho. Roga niroda ka mini piti. Era lube. Yoga le tire, yoga chichondia le tire, yoga piomu le tire. Yoga piao chenu. Yosi nane siwa kuta kutomu le tire. But I yoga piomu le. And it had a kuyashi dwami. A kuleve ti time. Ubri Kanangava Sura Dire, Dikanangava Bacham Chide Sure, Jandia Ula Dire, Dikanangava Bema Sonda Chode Sura Ula Dire, Dikanangava Sonda Chi Sonda Ye Dwe, Manganet Lanyang Ula Dwe. Dio Sura Erelu Dwe Biro, Eri Shudonga Ne Biro, Doka Sonda Po Chosa Atobiane, Vibadana Chinsen. Now, Sell it, Tena panayang katha obisamana obisati. Di ubri gu kanna gu pshise naine tena ha bhema pshita le. Bhema tishi nira le sura. Senyen dona biro chilai de. Erelu senyen dona chilai de kama. Apshedeku shalo yata. Apshedeku ka paro se. Yan logi biya ruban tanda rupa. Loga ji ma chila. China seya kaunari. Bhova deku kanare ma china seya kaunari. Sha chila. Duri ha pepo ma dwe dhani sha ra. Acho pyo lai me suru se. Duri ba bhari ya dharo me me se. Yesi ye, na ye. Nakawe, layaye, kukayaye, chandwire saishura, manaye. Acho avya joye yonenandi naku yata. No? Alu chalku, saku doda gana siwa kaya mana. Adwe isada ayarana chalpahu luri yashitari. Yashitari itraja. Luri ha nitata bahu nitata ledu mirashi. Yesine miyare yare unitate, tajamu yesigu tamutare, nane jayare nane boman nitate, tajam nahu tamutala, nakaunen nanshulu yare, nane boman nitala, tajam nakaunen tamutala, layane layare yadare, tueta tamelare, tajam layagule tamutala. Kukayane titwiyale, titwiyale. Nite dwe dalare, dajau. Kukayau damutala. Siku chanzi biro diyale. Siku yene ayoni bomale, dwe dani damuri chila. Dajau erahude damutala. Lokajima, nite siya, china siya, kaune sure yaha. Say into Vido, Piome, so you be named Mamahulu, the Bawa Shudonga, Piole,
ยัสสีนานะละยากายมนะโซราริหาปิยารูปาตันตารูปาเวดูดิจินัตปิรตั่วตานิปิยาริหาฐาริเวลูกเปียบวชโซราจินัตเดซะฐาริเวนิฐาริเนจินัตยัสสีเนจีปิรจินัตเดนาเนนาทองปิรจินัตเดนะคองเนนั้นชูปิรจินัตเดละยาเมอะยากาคันปิรจินัตเดคานะโกเนทิตุยปิรจินัต สึกุจังสีปิรเนี่ยจินัตนี่จาเลยเนี่ยไอ้เราจะว่าสึกุโตตะกานะสีวากายะมนะสุดะที่อตวินอังกายัตติเนี่ยปัตติตาเลยจินัตเสียตบาวะเตียรนี่ผิดปิยรูปตาตะรูปดูดิอัจฉัยซ้องอย่านี่ผิดน่ะดีกาล้วยบีไจเสียไม่ใช่ผู้นี่ตัมมาอาภิญเปล่าๆๆเลยบาไจตาชวยดิงวยดิสิ่งดิยรณาดิฐาดิไจเนี่ยไม่เปล่า ตะแกยก็ญัสสิไม่ใช่เว้ยเนี่ยบะโลลุใส่ชวยเปลี่ยนลงอย่างเนาะเอ้อเราจะพูดญัสสิบ่มาจิปิ่ชิปิ่แล้วดูดิหาจินัตอายะหมดผิดไม่ซ้อมနိုင်เนี่ยตรัตตะหมู่ดิหาผิดปอล่ะเอ๊ะดีตนาหาเบมาผิดตะแลรู้สึกอะคุပြောให้ได้จินัตเสียกาวเนี่ยญัสสิลานาละยากายะเนี่ยตุ้ยเสียได้ มนะเนี่ยตุ้ยเสียได้อายุนี่โทอายุโหยาอยู่ไปได้สกุตตะกานะสีวากายะมนะสุดะอะยาฤหาปิยรูปะตัตตะรูปะจินัสสยะอะยาฤจิเลยเอริจินัสสยะอะยาฤบ่มาฮอดิตรัตตะมุสุดาဖြစ်လာတာပါတိလို့ပြောเนาะလူတွေရဲ့ตรัตตะมุဟာဒီဘောမှာရှိတာชုံงုံပြောတာတရားတော်ရ เอริรูปปิยรูปตัตตรูปะโลဆိုမျက်စိနာနာလျာကာယမနဆိုတဲ့အရာတွေပေါ်မှာလူတွေဟာတွေ့တာပြီးတော့နေကြတယ်အဲ့ဒီတွေ့တာမှုပိယရူပတัตตรูปะတွေအကြောင်းပြုပြီးတော့လူတွေရဲ့တဏ္ဍာမှာတွေ့တာမှုတွေမေမောမှုတွေသိမ့်ပိုင်မှုတွေဆိုတာဖြစ်နေတယ်ဒီလိုဆိုတာပေါ့ เอริปิยรูปตัตตรูปะဆိုတဲ့အပေါ်မှာလူတွေဟာဘယ်လိုရှုမြင်နေကြလဲ။တန်လျာဝကမလွတ်တာဒါတွေကိုတွဲနေတော့တဏှာတွေပဲတိုးပွားနေတယ်။ကြည့်လေမျက်စိအလားပြညာမယ်နာတစားဆင်းညာမယ်နှာခေါင်းတစားဆင်းတယ်။ဗမာလူမျိုးတွေကတော့နှာခေါင်းကိုရှုကွတ်တာသိမ့်မတွေ့ရ။ အိန္ဒိယနိုင်ငံအိန္ဒိယလူတွေကြာနှာခေါင်းရှုကွတ်သေးတယ်လေအဲအခုတော့မှတချို့နှာခေါင်းဖောက်ပြီးတော့စိန်တက်တာရှိသေးတယ်လှုပ်လာကြပြီလေလျှာလည်းပဲတက်တလာမသိပါဘူးသွားကိုတော့စိန်ကွတ်တာတော့တွေ့ရအဲ့တော့မလန့်လန့်အောင်လူတွေဟာဒါဒီပေါ်မှာမက်မောပြီးတော့တွေ့တာမှုတွေများပြားလာကြခန္ဓာကိုယ်လှပြင်တာကတော့ယိုးနေပြီဆို เออปี้อ่ะอยู่ตัตตะอยู่ဆိုတော့ဒီတဘာဝတရားတွေပုံမှာလူတွေရဲ့တဏှာတွေဟာကြီးထွားလာကြီးထွားလာပြီးတော့ဘာတွေဖြစ်လာတော့ဆိုငါမျက်လုံးငါဘဝလို့ပြောလိုက်တာပဲပေါ့เนาะငါဘဝငါမျက်လုံးငါနာဆိုတဲ့အတွေးတွေဝင်လာကြ ဝင်လာပြီးတဲ့အခါမှာမဆုံးနိုင်တဲ့အကုသိုလ်တွေရှင်တဲ့နှလုံးထဲမှာဝင်လာအဲ့ဒီမဆုံးနိုင်တဲ့အကုသိုလ်တွေဟာအတုံးလိုက်တက်လိုက်ရှင်ထဲမှာရောက်ရှိပြီးတော့လာကြတဲ့အခါကျဒီမျက်လုံးလေးကိုဒီနားလေးကိုနော်ဒီပြရူပရဲ့တတရူပဆိုတဲ့ဒီသဘာဝတရားတွေပေါ်မှာလူတွေဟာမက်မောပြီးတော့သာဝရမြဲတယ်လို့ ကောင်းတဲ့အရာလို့ရှုမြင်ရတယ်ခုခေတ်ဆိုပုံများတော့နှာခေါင်းမလာရင်လှအောင်နှာခေါင်းကြီးကရချက်ကြီးဖြစ်နေရင်ဖောင်းဖောင်းလေးဖြစ်အောင်ကုသကြပြန်ပြီးတော့လှုပ်ကြလှပြင်ရတာမျိုးစုံလှုပ်ကြတယ်အဲ့တော့သဘာဝတရားတစ်ခုမှာမက်မောလို့လှုပ်တာပေါ့အဲ့ဒါလို့ရှုမြင်သုံးသပ်နေတယ်မြတ်စွာဘုရားကဒေသနာတော်မှာဘယ်လိုခေါ်လို့ဆို
Eddie Pia Yu, Taya Yu, Tata Yu, sorry. Do ye inga yeti? I own that set them who china sea de boma, duria, dana loa, chipwaja, Eddie Chipwaya, chitta, secu, dona, dana siwa, kaya, sorry. Kaya, mana, sorry. Duria, dana ma chine, a yari boma. Tama Buddhus and Eddie Belushumi and Lajaro, sorry. Nesa Tawara do Shumi and Naja. Tu Aladi, Na Aladi, Tawara dobe. Dilu Vienna. Tu ka upset Shumi and Najare. Ada go by sine yapshi, Shumi and Najare. Araucha Bama Tiga Nena Mashibu sole, Nita upset Shumi and Najare. Kema Nago, Annie and Babibu sole, and Nita Shumi and Najare. Erelu Shumian Lare Kata, Pari Dola Ron Solution, Dreda Muri Dola, Luce Muri Dola, Tire Gona Yazin Lare, Dreda Muri Gabiana, Dutella, Kimato at Tecco, Via Yu Tadayo Divu, Degego, Via Anne Kene Yachi Shumian Dona Lade Kama, Pabje Laro. Erelumian Nebogoria, Dana would hit them. Turutanama, Dana would do on low like coming to it. Lujanzi de Miabiala, Ye Dana would hit them. Danari, two line, pari two line, Ubati Sure, Kanari, Yala over the day. Ero Solura, Dana Dola Lucien, Ubati Sure, Kanari, Dola Lane. Ubri sore canari dubwala loje, Pabje la rosa. Tokari dubwala. Tokari dubwala. Erelu dokari, dokari, tatalele dodela. Ubri dubwai, dokari dubwame. Tokari dubwala loje, ojin sore doka, dejin sore doka, duperoma melodo. Dari be two lama. Dido sabi of ya. Ye ubati, what he do, de doka, what he do. Uri sore canao, do that selusin. Tokari, do that sema vegeta. Doka who do that selusin. Peroma. Sadi sore doka lemlonavu. Sara ujen sore doka lemlovu. Marana ti jen sore doka lemlovu. A Madegan Dodrema, Toka, Soya Yare, Pridewa, Moyare, Doka, Kose Mune Jogare, Domina, Savichana Murine Jogare, Upaya, that sacred man Murine Joga, Era de la Peroma Mulupu, Dokari, Peroma Mulana. Yes, Abia, Peruari, Chile, the Kulu, all right. Dokariga Lumia of Blue Jim Rose. We better not chasing Solo Yanga Pale Ojin de Jensure Doka di Ubri Sore Canada Pit Ubri Sore Canadi, Danago Chicken Bill Pit Danadi Pia Yu Tada Yoti Boma Shumi don't that of Pinny up Pit. နှစ်သက်ဆရာဖြစ်ရှုမြင်သုံးသပ်လို့ဖြစ်တယ်ဒါကြောင့်ပြရယုတတယုကိုဘယ်လိုရှုမြင်ရမလဲမျက်စိနာနာလျာကာယမနာဆိုတဲ့ကုသနာမှာရှိနေတဲ့ဒီသဘာဝတရား၆မျိုးကိုဝိပဿနာရှုခိုင်းတာပဲဖြစ်တယ်မြတ်စွာဘုရားနော်ဝိပဿနာရှုခိုင်းတယ်ညတာမျက်စိပေါ်မှာတွေ့တာမှုမဖြစ်အောင် สักขออนิสสาตรทุกขตรเนาะโรคตรพยาตรอ๋อญาณลงนี้ห่าผิดเปลี่ยนเป็ดตัวနိုင်เนี่ยมะเหมยเนี่ยอย่าตะคู่ผิดเด้มะเหมยดาโกมะเหมยหมู่ฤาผิดหมู่เป็ดหมู่ฤาอเมญနှိမ့်เสร็จနေတာဖြစ်တော့ကြောင့်ဒုက္ခဖြစ်မှုเป็ดหมู่ฤาနှိမ့်เสร็จနေတာ Kuba Mamma Tanana Pidocha, another.
Eri nanda apshane re. Di ayaha bhekhawe bhebhe. Lugo nachin zeta apshane yoga tamyo ve. Ani ye zoji ne chongdui sita docha. Bhima ke ne ya bhiya ani ye jibhe lo. Ho tanago. Tanago pshipwa sita de. Piya yo tanayo de bo vipadana shulai baare. Erlu, Yasinana, Layakaya, Manaru, Vipadana, Amyamshi, Jishu, Tonda Lime, Solution, Tana Maduro, Tana Madulushi, Uri Sure, Kanari Malaro, Uri Sure, Kanari Malaro, Solution, Ojin Seye, Dijin Seye, Malaro, Dirubiora, no? Dirubiora, that's of Yaya, Chinsenga. If ได้มาชินเล่นเป็ดตาชินเล่นเป็ดตาตระดามุรีไปมาชีกันเลยชีได้เนี่ยโอ้สัจจะตระดามุรีไม่ตู้อ่องลงตระดาเนี่ยเนี่ยโอ้วิปัสสนาเจริญเนี่ยจริงครับถ้าว่าวิปัสสนากรรมฐานญาณได้เสียรอยีดีก็พาห่อรอดอุปาทานซวยได้เนี่ยโอ้วิปัสสนาชิวะเมย์ลูกเปียว อุปาทานซวยได้เนี่ยอุปาทานชิวะเพราะฉะนั้นอุปาทานซวยได้เนี่ยอุปาทานชิวะโดยเฉพาะไอ้อซวยก็ผุดขึ้นด้วยชิวะถ้าเพียงดูได้หาเปปอมมาตรวจตามญาณโนนี่จ้ะเลยสิสกุตตระกะนะสิวากายะมะนะโลสุเรอิสัตตะปิยะยุตตระยุบะมาตรวจตามนี่จ้ะไอ้ตรวจตามมุฤก็เป็ดอ่องโลสุดิปิยะยุตตระยุดิก็เว้ย อันนี้สรุปก็นันทะสุรชุญญ์ตรงนั้นหมู่นี้ตรัตตมุเปตตัจจะมาဖြစ်တယ်ตรัตตมุဆိုတာกินสาเสรีလို့ပဲဒီကုလုံးပြန်နှံ့သွားတယ်ပေါ့အဲ့ဒါတွေကိုရှင်းပြရမယ်ချုပ်ໄຂပြရမယ်ဖယ်ရှားပြရမယ်မဖယ်ရှားနိုင်ဘူးဆိုလို့ရှင်ဒီတရတ္တမှုကြောင့်ဥပရိတွေထပ်လာလိုက် อุบรีဆိုတဲ့ခန္ဓာတွေထပ်လာလို့ရှင်ဒုက္ခတွေထပ်လာမယ်ဒုက္ခတွေထပ်လာလို့ရှင်အိုခြင်းဆင်းရဲသိခြင်းဆင်းရဲဘယ်တော့မှမလွတ်ဘူးလို့မြတ်စွာဘုရားတော့ကမ္မတရားကျင့်နေကြတဲ့တမနာပြမနာတွေအတိတ်ကပဲဖြစ်ဖြစ်အနာဂတ်မှာပဲဖြစ်ဖြစ်ပြစ္ဆုတ်ပံမှာပဲဖြစ်ဖြစ်ဒီကျင့်စဉ်အတိုင်းမကျင့်တဲ့ညတန်လျာဝကမလွတ်ဘူးတဲ့ဒီကျင့်စဉ်အတိုင်းကျင့်မှသာလေသိဆုံးခြင်းကထာ
ตัวเราลงเหมี่ยวผู้ดีจริงก็จริงไอ้นี่เนี่ยมาปูชิงออกลงยัสสะเปียอุปมาตะคูไปตะตรงนั้นแต่ละงาอัปปานิยกาตะกันตะสรแล้วเปล่ามั้ยสรเนาะพี่อ่ะตอดได้ขั่วกูคิดสังหารเนี่ยหน้าแล้วเปล่ามั้ยสรพี่อ่ะตอดได้ผ่านกว่าเนาะดูเดียวพี่อ่ะสั่นยောက်ตายောက်ละได้คํา ဘီယာကအစင်းရောင်ကလည်းလှတယ်အနံ့ကလည်းကောင်းတယ်အရသာလည်းကောင်းတယ်ဒါပေမဲ့လို့သူ့ကိုပြောထားတာမင်းဟောဒီဘီယာကိုတောက်ဘီယာဟာအစင်းလေးကလည်းလှတယ်အနံ့လေးကလည်းမှွေးကြတယ်အရသာလေးကလည်းကောင်းတယ်ဒါပေမဲ့ဒီထဲမှာအစိတ်ပါတယ်ဟိုလူကလည်းနေဘူးတဲ့ကလာတာရေကလည်းဆာငါလည်းငတ်ရေငတ်တော့ တခြားရေလည်းမရှာကျွန်တော်တောက်ချင်စိတ်ပါတယ်ပြောပြောပါပြောပြောတောက်မယ်ဘီယာကွဲ့မော့လိုက်တယ်မော့လိုက်တဲ့အခါမှာချိုးချိုးအေးအေးမွေ့မွေ့လေးဆိုသွားရကြတောက်ပြီးကျင်တဲ့တိတ်မကြဘူးအစိတ်တက်ပြီးတော့သေးပါနေရောသေဆုံးခြင်းနဲ့အရင်ဆိုင်အဲပုရုဇဉ်တတ္တဝါတွေဟာအဲ့ဒီအတိုင်း မင်းမတောင်းနဲ့ဒီထဲမှာအစိတ်ပါတယ်ထပ်တလဲလဲသေလိမ့်မယ်လို့ဆိုတာသိရတဲ့အတိုင်းတောက်နေကြတာပဲလေမစင်ရင်မတောင်းတတ်နိုင်ဘူးတောက်နေကြတောက်နေပြီးတော့ကြအစိတ်တက်လာရင်သွားပြန်အစိတ်မီရင်သွားပြန်ဒီလိုနဲ့ပဲသေဆုံးလာတယ်အေးနောက်တစ်ယောက်ကြတော့ဘလောက်ပဲရေတွေငတ်ငတ်ရေတွေကငတ်လာတယ်နွေရာသီပူပြင်းလို့ဘီယာဆိုင်ရောက်တဲ့အခါဘီယာဆိုင်မှာမွေးနေတဲ့
เสียงยาวล่าเลยยาดังก้อนเนี่ยพี่อาจจะควักพันเนี่ยควักชาไปตัวตัวดูดีไปเลยพอดีพี่อาเต้าลูกอ่ะเอามาดามก้อนเนี่ยชูเรียร์มวยดาบีแม่ลูกดีเทมาเสียบไปเสียบไปดีด้วยจังเมื่อเต้าเย็นเราทุกข์ยังมาเดชาเลย ไอ้เรื่องพี่อะไรเด็กครับเส้นอาชีพเนาะไอ้เจ้ามาตู้เยอะจังเนี่ยเต้าเช่นเสียบไปเลยส่วนตู้เจ้าเลยเจ้าหน้าที่ด้วยจ้าอ๋อเสียบไปแล้วเต้าเนาะนาตีเล็กเนี่ยไอ้เด็กเสียงอัดเท้าตะคุ่นเนี่ยพี่ลอยยาวไปเลยแต่ช้าอาซาทูเลยเย็นเลยเป็นมาพี่ร้องที่พี่อาควักกูร้องพี่อากูร้องมาเต้าดอกกูสุดเช้าเลย ชาวไร่บีจะช้าอายุนี้ก็คือต้องปีเด็กค่ะดูฮะแต่ส่วนใหญ่ก็ต้องยาวไปเอร่าวิปัสสนาเจเนปุกุอุปมาเป็นอ๋อวิปัสสนาเจเนปุกุอ่ะสิบปาร์เรสุเรบียาวมาเต้าเพนเนี่ยพุทธเจเนียร์เราสิบปาร์เรบียาวเต้าเนจ่าเต้าเนจ่าที่อีกเจ้าตัวบ้าบีตัวบ้าที่สมุริเนี่ยยังใช้เนียร์เลยเอ๊ะ เรียดูรอเสียงพี่แม่ปกุเรจาร์สิบปาร์เรบียาสุรากุมาเต้าดอกไปเนี่ยจะช้านี้เนี่ยพี่บีบียาควายกุช่างไรจ้าเลยช่างไรเด็กค่ะตุรุอติลุตตัวเอร่าลูกเอ๋สักคนตัวดากันน่าจีวังกายมันน่ารู้สุดเลยลุยเอ๋บียาลูกบ้าอันนี้รู้สมอยากรู้ในสารุกะน่าจะอันนี้จีเรลุชุลา พี่อาเข้ามาสิบปาร์ตเลยงั้นแม่หมอนี่เนี่ยยังสีนั่นเลยอาการมันน่าสุราดีฮะถ้าได้ประมาณเปิดตาหนีไม่สวยงั้นเชนยิ่งตีสว่างจะเนี่ยจะว่าเลยไหมถ้าอย่างนั้นถ้าได้กูส่งตัวเมย์ลูกสบีร์อันนี้สาดูกันน่าด่าสุดอ่ะพี่ตีเนี่ยชิมยิ่งต้องได้บีร์พี่อายุตาลูกออกมาเปิดตาได้ตั้งหาวเพชรชาลัยไง พี่อามาเต้าเพนเนี่ยส่งลงไหลเดไอริปุกุฮะอดีตลุตตัวแต่เจ้าวุติสุญญ์อ่ะทาวระลมยาวเยสุดีมามีมีด้วยเหตุผลมาด้วยดาจ้าเขาเนี่ยยาริปุกุมานิสาดูกันนาดาสุดวิปัสสนาเจนเซงหัวเจนยินดีตามเนี่ยทูวิปัสสนาเจนเซงหัวเจมะกิริดาริตนาริวเพชรในเนี่ย แม่ผู้นี้วางหัวยามะรัตเมรัตโพหัวยามะพิธีเวจารัตเมสุเรชูชาเรเทมยันลาเรที่ดีอย่างวิปัสสนาญาณพิจารณาญาณในนามพิจารณาวิปัสสนาเดียอาทวีรัตเมกุยาอยู่มากนานเลยโอเชนเซียเตเชนเซียลมยามะพิเตสุระมาดาจายามะพิบะเดียเช็คเห็นตัวเราจะเปรียดบางหนุ มีมีรูปว่ามาชีมาทรงจุดด้วยอะไรพิจารณาดีแต่ชาพิจารณาลูกศิษย์เส้นลูกยาเลยที่พิจารณาพิจารณาอย่างเดียวพิจารณาอยู่เพียงเดียวโอเชนสุดเลยพิจารณาตีเชนสุดเลยพิจารณาที่พิจารณาเรื่องนี้ลงในนี้เลยเพราะว่าสุราห์แต่ไม่ได้แต่นางกูเพชรนายยินดีดังเลยที่ส่งยิ้มมาทาวระลมยาวชิมเพียงเดียวสุราห์กูซีกูซีตัวจ้าบินยาบุรายะสมมาได้ ที่เชิงกันอย่างในบางมุมยังมองอยู่ในมุมเช่นจะจูบกูอาทุนในยา